ရှိခဲ့တယ်။အော် KI ကတော်တော်လေးကိုလက်တံပြောင်းတယ်ဗျာ ဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့တရင်မှပြန်ကြားရေးဖွဲ့ကိုမေးထားတယ်။အော်သူတို့ဘက်ကတော့ကျွန်တော်ဒီအချိန်နဲ့ပတ်သက်ပြီးတော့တရားဝင်ပြန်ကြားထားခြင်းတော့မရှိသေးဘူး။အားလုံးပဲမင်္ဂလာပါခင်ဗျာ။အခုကတော့ဒီကိုစီရပါတော့ဒီငက်ကင်အကြောင်းပါနော်။သူကတရင်ကြားတာကြားပြီပါနော်။ဒါပေမဲ့အခု confirm ဖြစ်သွားတဲ့အခါမှာသူပြောထားတဲ့ဟာလေးပါနော်။အရင်အားစားကောင်းတယ်။ကျွန်တော်သွားပြီးနားထောင်ကြည့်လိုက်အောင်နော်။ပြီးပြီဆိုရင်ဒီနေ့ညမှာပဲကြော်ဆိုးဦးပါပါနော်။ဒီလင်းပြစ်ကြတဲ့အကြောင်းကိုအဲ့တော့အထက်ကိုတင်ပြတဲ့အခါအဘတွေကိုမေးတဲ့အခါပေါ့နော်အဘတွေကဘာမှအကြောင်းမကြားတဲ့အတွက်တင်းမပြန်တဲ့အတွက်ပေါ့နော်အာသူတီချာမသိဘူးဆိုတဲ့အကြောင်းပြောပြထားတဲ့ဗီဒီယိုဖိုင်လေးနဲ့နောက်မှာတင်ထားပေးပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အချိန်မဆွဲဘဲနဲ့တစ်ချက်သွားကြည့်လိုက်အောင်နော်ကဲဒီနေ့ကတင်းကောင်းကြီးတင်းကောင်းကြီးနော်ပဇင်းတစ်ကောင်ကင်လိုက်တယ်တဲ့ခုနကလေးကကျွန်တော်ဒီတင်းကိုစရရပဇင်းမဟုတ်ဘူးနော်ချက်လင်းဗီဒီယိုတွေကမတင်သေးတာနဲ့အချိန်လေးကြည့်နေတယ်တို့ကြောင့်ဟိုနေ့ဖြစ်မှာဆိုလို့ကိုပေးတဲ့တရင်ကတရင်ခွန်နှင်းဖြစ်မှာဆိုတော့အခုတော့တေချာသွားပါပြီเนาะတေချာပြီတက်လာပါပြီမီဒီယာတွေကနေရတာရှိတာဗျာเนาะသူတို့တရင်မျိုးတွေကြားရတာကိုနိုင်ငံကလေရင်တစည်းသုံးရှုံးတာတော့မှန်ပေမဲ့ရှမ်းပြည်မြောက်ပိုင်းကွက်ခိုင်မြို့နယ်နန်းဖက်ကဂျေးရွာမနူရန်ဒေတာတွင်ဘုံကျဲလာတဲ့စစ်ကောင်စီတိုက်လေရင်တစည်းကို KIA ကပြစ်ချက်လိုက်ပြီးအစိုးရလေရင်ပြစ်ချက်သွားတော့ပြစ်ချက်သွားကြောင်းဒီအရင်ရှေ့တန်းသတင်းရင်းမြစ်ကရန်ကုန်ခစ်တစ်သတင်းဌာနကိုပြောဆိုပါပြီခစ်တစ်ခစ်တစ်မီဒီယာကလည်းအတည်ပြုလိုက်ပါပြီဒီသတင်းကအစအရေကကျွန်တော်ကြားနေတယ်ကွန်ကက်တနားကြီးကျော်2နာရီလောက်တည်းကကျွန်တော်ကြားပါတယ်ဒါပေမဲ့မဟုတ်ဖြစ်မှာကွန်ဖာမ်ဖြစ်မှာဆိုတော့မတက်လာသေးတဲ့အတွက်ကိုယ်ကစောင့်နေတာအခုတော့တေချာသွားပါပြီเนาะ KIA စော်လိုက်တာเนาะပြည်သူကိုဒုက္ခပေးနေတဲ့လေရင်တစ်စီးပြစ်ချသွားပါပြီအရာလာရှိလိုက်တာเนาะအဲ့ဒီလေရင်မှုကိုမိအောင်ဖမ်းဖို့လိုတယ်ဒီလောက်အရှိမအနော်ဖန်ကန်ထိထားတဲ့လေရင်မှုတွေပြောစကားတွေဒီလောက်တင်ပေးနေတာတော့မှဆက်ပြီးတော့နော်ပြည်သူကိုချက်ကလေးငှက်ကလေးကိုတဘောထားပြီးလာပြီးတက်ဖြတ်ရဲတဲ့နောက်ထပ်လေရင်မှုမိလို့ရှိရင်အရင်ဦးဆုံးပလယာနဲ့နော်ဒီဒီခထားလေးတော့ရည်နေရထပ်ပြီးလိုက်ခွန်းလားရှာလီပါလေးထုတ်ပြီးတော့ဟုတ်တယ်မလားနည်းနည်းအရေးအကြောင်းလေးတွေပေါ်ပေးလိုက်ဖို့လိုတာပေါ့နော်ဒါ KIA ကလုပ်ရင်လုပ်လိုက်ပါမယ်နော်အော်အရန်ရလာလေရင်ပြစ်ကြတဲ့ပုံစံကြည့်တာတော့ဒီအင်တာဗျူးခွင်းတော့ရမယ်မထင်ဘူးเนาะအခုကပဇင်းမဟုတ်ချက်လေရင်เนาะပြုတ်ကြရင်တော့တခါလေအောက်ရောက်ရင်တော့အခြေပေါက်သွားမှပြချပါအောင်အဲရှိတာပဲလေရင်ပြစ်လက်နဲ့တွေကကျွန်တော်တို့ KIA မှာလည်းရှိတယ် AA မှာလည်းရှိတယ်ဒါပေမဲ့အစအလုံးကဘာကြောင့်ထုတ်မတုံးတာလဲဆိုတဲ့အရာပေါ်မှာအဲကျွန်တော်တို့တွေပြည်သူတွေကကြည့်နေတာဒါပေမဲ့လေရင်ပြစ်ဆိုတာကကျွန်တော်တုံးချင်တိုင်းတုံးလို့မရပါဘူးဟိုခီးတဲ့တင်လေရင်ကိုအဒီကဘာမှာပြစ်ထခံပြီးတဲ့ကလေရင်ပြစ်လက်နှက်တွေကိုတော့ပေါင်ဖို့ဈေးွက်မှာပိတ်ထားတာဖြစ်ပါတယ်အဲ့တော့လေရင်ပြစ်လက်နှက်ကိုပတ်စံရှိတိုင်းနဲ့ဝယ်ခြင်းတိုင်းဝယ်လို့မရတဲ့အခြေထားရောက်သွားတဲ့အတိုင်းမှာအခု NG ကလုပ်တဲ့ပဇင်း project တို့အရှိတိုင်းသား EO တွေမှာရှိတဲ့လေရင်လက်နှက်တွေဒါတွေအထုတ်ပြီးတော့မတုံးလာပဲဖြစ်ပါတယ်နော်အခုတော့ KIA ကပြစ်ထလိုက်ပြီးနောက်စီးတရတာရှိတယ်နော်မြန်မာပြည်မှာလေရင်ပြစ်ကြရင်ပြောရတာတကဘာလုံးမှာကျွန်တော်တို့နိုင်ငံမရှိဟုတ်ပါတယ်အဲ့တော့ဖြစ်နေတဲ့ပြည်သူတွေဘဝကြည့်ပေါ့ဘလို့ပဲဖြစ်ပါကျွန်တော်တို့တွေနိုင်ုံနိုင်ပါလိမ့်မယ်တိလားမရတော့ဘူးမင်းအောင်လိုက်เนาะမင်းအောင်လိုက်တဲ့အတူဘလူလိုက်မလဲမင်းအောင်လိုက်ကိုကြောက်သေးဖို့ဘလူကန်ချမလဲမကြခင်အဖြေပေါ်ပါလိုက်ဟုတ်ပါတယ်ဒီနေ့တော့ဖြက်กินလေးနဲ့အမီးလိုက်ကြအောင်ပေါ့เนาะဒီတစ်ခုကတော့ကျော်စိုးကဒီလေးပြစ်ကြတဲ့အကြောင်းကိုအဘတွေကိုမေးကြည့်တဲ့အခါမှာအဘတွေကလုံးဝပြန်မဖြေတော့ဆိုတဲ့သတင်းပေါ့เนาะအဲဒီတော့သူဒီနေ့မှာဒီလေးပြစ်ကြတာအဲ့ဒီပြောထားတဲ့ဗီဒီယိုလေးတစ်ချက်သွားကြည့်လောက်เนาะဒီမှာဆက်ပြီးတင်ပြပေးကြပါမယ်။ဒါကတော့ကုတ်ခိုင်မြို့မှာတိုက်လေရင်တစ်စီးကိုပြစ်ချနိုင်တယ်လို့ KIA ဘက်ကပြောကြော်လိုက်တယ်။အချင်းတွေပါ။ဒီကနေ့မိုးလဲစနိုက်ခန်းကတဲ့ကျွန်တော်တို့ဒီရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်နံပါတ်ကကြည့်ရမှာရှိတဲ့ဒီတက်ပေါ့လေ။တက်မော်တက်ကိုစစ်သွေးကြောဖွဲ့တွေကလာတိုက်တယ်။တိုက်တဲ့ခါမှာတက်ကလည်းကျွန်တော်တို့လေရင်တွေနဲ့တောက်လျှောက်ဘုံကျဲတယ်ပေါ့။အဲ့ဒီဘုံကျဲတဲ့လေရင်ကိုယနေ့မိုးလဲစနိုက်ခြင်းကသူတို့ပြစ်ချနိုင်တယ်လို့ KIA ရဲ့တိုးရေးဆိုခွင့်ရှိသူဒါနော်ဘူးကတရားဝင်ထုတ်ပြောထားတာတွေ့ရပါတယ်။အော်ဒီညမှာကျွန်တော်တို့ KIA ကဒီလေရင်ပြစ်ချတာနဲ့ပတ်သက်ပြီးသူတို့ကတာဝန်ခံပြီးဖြေပေးလိုက်တာဖြေချတာအဲ့တော့နော်ဘူးကိုတိုင်းငါတို့တက်မော်ရဲ့လေရင်ငါတို့ပြစ်ချနိုင်တယ်ဆိုတဲ့သဘောကိုသူတို့ထုတ်ပြန်တာတွေ့ရတယ်ထုတ်တူပါပဲသူတို့ဒီသူတို့ရဲ့ဒီထုတ်ပြန်ချက်မှာဆိုရင်တော့အလင်းပြစ်ချတဲ့နေရာကတဲ့နံပါတ်ကဒေတာမှာရှိတဲ့မနှောင်းရံလို့ခေါ်တဲ့မနှောင်းရံဘက်မှာတဲ့လေရင်ရပိပောက်ကွဲပြီးကျသွားတယ်လို့သူတို့ဘက်ကတော့ပြောနေတာတွေ့ရတယ်အဲ့မှာကျွန်တော်ဒီနော်ဘူးရဲ့ KIA ရဲ့ပြောရေးဆိုခွင့်ရှိသူနော်ဘူးပေါ့ဗျာနော်ဘူးရဲ့ပြောဆိုတဲ့မွေးနှမ်းကျွန်တော်တင်ပြပါမယ်နတ်ဘက်ကရွာမှာဒီနေ့12နိုင်ဝင်ခြင်းက Jet Fighter တစ်စီးကိုပြစ်ချနိုင်တယ်လို့ကနေဦးတွေသိရပါတယ်နတ်ဘက်ကရွာပြီးမှပြတ်ကြတယ်လို့ပြောတယ်လိုင်းမရှိလို့
ဘယ်လိုလင်းမျိုးစားလဲဆိုတာတို့မသိရသေးပြစ်ချနိုင်တာကတေချာတယ်လို့တို့ကပြောတယ်ဗျအဲ့တော့သူတို့ကတော့အဲ့လိုပြောတယ်ဗျလက်ရှိကျွန်တော်တို့ဒီနံပါတ်ကတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြပေးချင်ပါတယ်ဒါတော့ရှေ့ရတော့ကျွန်တော်လင်းပြစ်ချတဲ့တင်ပေါ့လက်ရှိဒါနားနဲ့တက်ဆက်တယ်ပဲကျွန်တော်တို့ဒီနံပါတ်ကအခြေအနေပေါ့ဒါဒီကနေ့မနေ့ပိုင်းကနာဆာကတင်ပြမှာပြန်ကြားရေးဖွင့်ထုတ်ပြန်တာဗျတင်လိမ့်ပြန်ကြားရအောင်နော်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံပါတ်ကမှာရှိတဲ့အမှတ်113ချင်းလင်တန်ရေးဌာနချုပ်ကိုဇန်နဝါရီလ19ရက်နေ့က KI အကြံဖတ်အတောင်းချမ်းသူတွေကတိမ့်ပတ်ရရှိကြောင်းကောလာဟလသတင်းများကိုတရားမဝင်အဲ့တော့ခေတ်သစ်ပေါင်းအခြားသောမီဒီယာကကြေးသားဖြန့်ဝေမှုတွေ့ရပါတယ်အဆိုပါနယ်မြေခံတည်ရင်ကို2023ခုနှစ်နိုဝင်ဘာလနဲ့ဒီဇင်ဘာလအတွင်းမှာ KI နဲ့ TNL အကြံဖတ်များကဒရုန်းမှအသုံးပြုရေးဒရုန်းနဲ့အသုံးပြုရေးတာလွန်အင်အားများဖြင့်အချိန်ကြီးလာအောင်တိုက်ခိုက်ခဲ့တော့လဲတပ်ဖွဲ့ဝင်များနဲ့မိသားစုဝင်များရိုးရိုးချွတ်ချွတ်တိုက်ခိုက်ကာကွယ်ခြင်းလက်နက်ကြီးများထိရောက်သောဖြစ်ကူပေးမှုနှင့်လေကြောင်းမှအကြပ်ဖက်တမားများအားအကြပ်ဖက်လေကြောင်းနဲ့ပြီးအကြပ်ဖက်လေကြောင်းနဲ့တိုက်တယ်ပေါ့ဗျအဲ့ဒီကမှဒီအကြပ်ဖက်တမားတွေဒါထိကြိုက်သေးဆုံးထွက်ပြေးရတာမရေတွက်နိုင်အောင်များပြပါတယ်ဒါနာဆက်ကထုတ်ပြန်တာကယခုတွင်လည်းတရားမွေပြည်ဖြတ်မီဒီယာတွေကအဆိုပါနယ်မြေကန်တိုင်ရင်းဌာနချုပ်ကို KI နဲ့လက်နက်ကန်တောင်းကျန်းသူများကတိမ့်ပိုက်ထားကြောင်းတပ်ဖွဲ့ဝင်များနဲ့မိသားစုဝင်များထွက်ပြေးနေရကြောင်းသတင်းတုသတင်းမများကိုလူမှုကွန်ရေချက်ရှိရေးသားဖြန့်ဝေလျက်ရှိပါတယ်အဲ့တော့ရေသာဖြန့်ဝေလျက်ရှိပြီးတော့တပ်ဖွဲ့ဝင်များမိသားစုဝင်များနဲ့ပြည်သူများကြောက်ရွံ့ထိတ်လန့်စေရန်တုံ့ဆော်ဝါဒဖြန့်မှုဖြန့်လျက်ရှိတယ်ပေါ့ဗျအဲ့တော့ဆိုလိုတာကတော့ကုတ်ခိုင်မှာရှိတဲ့နံပါတ်ကဒါဒီကျွန်တော်နားဆကားရဲ့သတင်းထုတ်ပြန်ချက်အရဆိုရင်ကုတ်ခိုင်မှာရှိတဲ့ဒီနံပါတ်ကနေမြေကတက်ရင်အမှတ်113ကတော့လုံးဝကြာချုံချင်းမရှိဘူးလို့တပ်ဖက်ကတော့ဒါအခိုင်အမာသူတို့ဖော်ပြလိုက်တာနောက်တဲ့ဒီတပ်ဖက်ကနေပြီးတော့အခိုင်အမာဖော်ပြတဲ့သတင်းတစ်ပုဒ်ရှိပါတယ်ဒါကတော့ကျွန်တော်ရခိုင်မြို့နယ်ရသေးတောင်မြို့နယ်ရေဆိုးကျေးွာဂျူဝါမှုနဲ့တက်တာတရားခန့်ဇန်နဝါရီလ14ရက်နေ့ကလက်နက်ချကြောင်းအဲ့တော့ဒီအခြားသော NUG မီဒီယာရေးသားထုတ်ပြန်တယ်ပေါ့ဗျာအဆိုပါတင်းနဲ့ပတ်သက်ပြီးတော့ဒီနာဆာကထုတ်ပြန်ကြမှာဆိုရင်ဟုတ်ပြီဇန်နဝါရီလ14ရက်နေ့ကရေးဆိုးကြောင်းဂျူဝါကအေတောင်းချက်သူများကရေးဆိုးကြောင်းဂျူဝါကိုဗျာအေတောင်းချက်သူတွေကလက်နက်ကြီးလက်နက်ငယ်ရတယ်လာရောက်တိုက်ခတ်ခဲ့တယ်တိုက်ခတ်ကမှတပ်မတော်ကရိုးချုံချုံနဲ့တိုက်တယ်တောင်းချက်သူတွေအကြဆုံးများဆိုပြီးဗျာဆုတ်လိုက်ရတယ်ဗျာဆုတ်လိုက်ရတယ်ပြည်သူလူထုလူမှုစီးပွားဘဝပြတ်ပြားစီရန်နဲ့နေမြေဒေတာများညှို့ရများတည်ခြင်းမှုပြတ်ပြားစီရတဲ့တောင်းချက်သူများကအကြမ်းဖက်လုပ်ငန်းများကိုအကြပ်ဖက်လှုပ်ဆောင်နေမှုများအပေါ်တရားမဝင်ပြည်ဖြတ်မိကြများကဖုံးကွယ်၏လုံခြုံတပ်ဖွဲ့များ၏ဂုံသက်ကကြာဆင်းစီရန်ရည်ရွယ်သတင်းသူသတင်းမများကသတင်းမှားတာဖြစ်တယ်လို့ကျွန်တော်တို့ဒီနာဆာကဘက်ကသတင်းထုတ်ပြန်တာတွေ့ရပါတယ်ဒါတော့ဒီညမှာကျွန်တော်တို့ဒါနာဆာဘက်ကသတင်းထုတ်ပြန်မှုပါအဲ့တော့ကျွန်တော်တို့အနေနဲ့ဒါလက်ရှိဒါ KI ဘက်က KI ဘက်ကဒီနံပါတ်ကမှာနံပါတ်ကကို KI ဘက်ကထုတ်ပြန်တာပေါ့ဒီနံပါတ်ကကိုလာရောက်ဘုံကျဲတယ်ဒီညသူတို့လာဘုံကျဲတယ်ဒီတက်ရဲ့ဖိုင်တာတိုက်ခိုက်ဖိုင်တာတို့သူပြစ်ချနိုင်တယ်သူတို့ဘက်ကထုတ်ပြန်တာတွေ့ရတယ်ဟုတ်တယ်ဒီချိန်ကပတ်သက်ပြီးတော့ကျွန်တော်တို့ရဲ့သတင်းမှန်ပြန်ကြားရေးဖွဲ့ကိုမေးထားတယ်အော်သူတို့ဘက်ကတော့ကျွန်တော်ဒီအချိန်နဲ့ပတ်သက်ပြီးတော့တရားဝင်ပြန်ကြားထားခြင်းတော့မရှိသေးဘူးအဲ့တော့ကျွန်တော်တို့ဒါဒီချိန်နဲ့ပတ်သက်ပြီးတော့တကယ်ပဲအကဲတကယ်ပဲပေါ့တကယ်ပဲဒီတိုက်ခိုက်ဖိုင်တာကပြတ်ကျခဲ့တယ်ဆိုတော့သူဓာတ်ပုံထောက်ထားရင်သူရောက်အောင်တင်ပါမယ်ကျွန်တော်ဒီဒါရောက်အောင်တင်ပါမယ်အကယ်၍သူတို့ဘက်ကဒီဓာတ်ပုံထောက်တာမပြနိုင်ဘူးဆိုရင်တော့ဒါတကယ်ပြတ်ကြလားပြတ်မကြလားဆိုတော့ကျွန်တော်ဆက်ပြီးတော့ဒါဆက်ပြီးကြည့်ရမှာဖြစ်ပါတယ်ထို့တူပါပဲပြီးခဲ့တဲ့ဒီဇန်နဝါရီလ3ရက်နေ့ကအခုနမှဖြတ်ကြတာဆိုတာလေနော်လင်းရှိနေတော့ရအောင်မှဆိုတော့ဒီညလောက်မှပဲသတင်းထွက်မယ်ထင်ပါတယ်နော်အဲ့ကြမှာပဲနောက်တစ်ခါပြန်ပြီးတော့ကြည့်ကြတာပေါ့တချင်မီနော်ဝိုင်းမော်မြို့နယ်နန်းဆန်ရကြည့်ရအောင်မှအနီးမှာရှိတယ်တက်မော်ရထောက်ဖို့ရဟရင်တစည်းကိုလည်း KI ကပြစ်ချခဲ့ပါတယ်အဲ့ဒီမှာကျွန်တော်လေမှုပါဝင်တက်ဖွဲ့ဝင်အားလုံးတက်မော်သားတက်ဖွဲ့ဝင်အားလုံး6ယောက်သေဆုံးခဲ့ပါတယ်ကြာဆုံးခဲ့ပါတယ်ဗျာအဲ့တော့အဲ့ဒီအခြေအနေရှိခဲ့တယ်အော် KI ကတော်တော်လေးကိုလက်တံပြောင်းနေပြာကျွန်တော်တို့ကပြာတခါကြောက်လဲဒီတပင်ညာ KI ကိုလက်တံပြောင်းနေဆိုချီချွေးရပြီနော်ဒီအစိပ်ပင်ကိုကျွန်တော်တို့ကအမြစ်ကိုသွားပြီးတော့မပစ်ဖဲနဲ့ကျွန်တော်တို့ကခိုင်းပြခိုင်းတော့ပစ်နေတယ်ဖြစ်အဲ့တော့ဗျာကျွန်တော်တို့ line စာမှာ KI ဌာနချုပ်အမ်ဘလာအိမ်ပဲပြည်ညာပဲလေအကုန်လုံးပြည်ညာပါအဲ့တော့အဲ့ဒီညာလေးသွားမကျဲပင်နဲ့ကျွန်တော်အခုကဘာပစ်လဲဆိုခိုင်းပြခိုင်းတော့ like ခုန်နေတယ်ဖြစ်အဲ့တော့ဒီခိုင်းပြခိုင်းတော့ like ခုန်နေတော့ဒီပင်ညာတေးမှလည်းမဟုတ်ဘူးတိမ်မလဲမို့ရေတောင်းမြစ်ကိုမတူပဲနဲ့ကျွန်တော်အခုကအမှိုင်လဲနေလို့ဖြစ်တယ်အဲ့တော့အဲ့ဒါဆိုတော့ဘာမှတော့သူမှမဟုတ်ဘူးကြတိတ်လဲတိတာထင်ရှားတဲ့အနေဒါတွေ့ရမှာမဟုတ်ဘူးအဲ့တော့လက်ရှိဒီသတင်းကိုပြန်ချောရမယ်ဆိုတော့ကျွန်တော်တို့ဒီ KI ဘက်ကသူတို့အနေနဲ့ဒီနံပါတ်ကဒေတာတိုက်ပွဲမှာတက်ဘရောရဲ့ဖိုင်တာတစ်ချို့ကိုသူတို့ပြစ်ချနိုင်ခဲ့တယ်ဒါသူတို့ဘက်ကတရားဝင်ထုတ်ပြန်ထားတယ်အဲ့တော့ဒုတိယတစ်ချက်ကဒီ NASA ဘက်ကဒီကနေ့မနက်ပိုင်းကထုတ်ပြန်ထားတာကနံပါတ်ကမှာရှိရဲ့ဒီချစ်ဒီနေမြေကတက်ပေါ့အမှတ်113ကိုအမှတ်113ကလုံးဝကြာချုံချင်းမရှိဘူးအဲ့မှာကျွန်တော်တို့စကမ်းမှာတက်မော်တာထိုင်နေစေဖြစ်တယ်လို့ထုတ်ပြန်တယ်။နောက်တစ်ခုကကျွန်တော်တို့ဒီရေသေးတော်မျိုးနဲ့ရေဆိုးချောင်းဘက်မှာဒီတက်မော်တာတွေယုံမှုပါမယ်တက်မော်တာတရားခန့်လက်နက်ချရဲဆိုတဲ့တည်မှားတာဖြစ်တယ်။ဒါတော့ဒီကနေ့တထူးခြားတဲ့တည်နေပါပဲ။အဲ့တော့ကျွန်တော်တို့ဒီနေရာမှာโอเคဒါတော့ကိုကျော်စိုးပြောတဲ့တည်မှားပေါ့နော်။သူခုနပြောတဲ့အထက်မှာပါသွားတယ်နော်။
ဒီ AKI ကလက်တံပြောင်းတယ်တဲ့အဲ့ဒါလေသူပြောတော့သူပြောထားတာပေါ့နော်ပြီးတော့သူခုနပြောနေသူအဘတွေကိုသူမေလမ်းမိတဲ့ခါမှာအဘတွေပြန်မဖြေတော့ဘူးပေါ့နော်အဲ့တော့ဒီပုံတွေဘာတွေတက်မလာမချင်းသူတို့မယုံသေးဘူးဆိုတော့ပေါ့နော်အဲ့တော့ပုံတွေတက်လာတဲ့ခါကျရင်လည်းကျွန်တော်ဘီလိုတခုပြန်တက်လာခဲ့ပါမယ်နော်